ဒီကကဇလန်းတွဲပေါ့เนาะမြတ်သူကဇလန်းတွဲကပြည့်တဲ့နဲ့ပို့ပြီးရှင်းနေမှုပို့ပြီးပေါ့ပြောညာကွာရုပ်ရှင်ကားကြီးကတော့မြတ်သူတွေရိုက်တယ်ပြီးရင်တစ်နှစ်ကျော်ကြာတဲ့ခါယုံပေါ်ရောက်တယ်တို့ပဲမဲ့ရုပ်ရှင်ယုံမရှိတဲ့မြို့တွေမှာဆိုမြတ်သူတွေကရုပ်ရှင်ကြီးပြည့်တဲ့ကဝေးတယ်ပေါ့เนาะဆိုတော့အခုခေတ်မှာအကုန်လုံးကတမင်းစားပြီးခေါနာရှိနေတယ်အကုန်လုံး TV ရှိမှထိုင်ကြတာများတယ်အရင်တော့ဗီဒီယိုကားတွေအစားပေါ့เนาะဆိုတော့အခါကျတော့ဆိုဗီဒီယိုတွေမရှိတော့မှရုပ်ဇလန်းတွဲလေးတွေကဒီလိုပေါ့မြတ်သူတို့ချစ်တဲ့ရုပ်ရှင်ကိုမရှိတဲ့ပေါ့နော်မျိုးတွေအတွက်ကိုအရန်ကိုအစဉ်ပြေတဲ့ပေါင်ကူတာတစ်ခုဖြစ်ခဲ့တယ်ရှင်ဆိုမြတ်သူကလည်းရှေ့ဇလန်းတွေတွေမှာလည်းထိုက်လျောက်ပေးတဲ့ကချစ်တဲ့ကာတာလေးရခဲ့တယ်နာမည်လေးရခဲ့တဲ့အခါဇလန်းတို့သူအရန်ရင်ခုန်တယ်အမြဲတမ်း welcome ဖြစ်တယ်အဲ့ချိန်မှာပဲကိုဆိုင်ရိုက်မယ်မီဒီယာဆဲဘန်ဆိုတော့သူအရန်ပျော်သွားတယ်ဟာဆိုတော့မီဒီယာဆဲဘန်ကမြတ်သူတို့ဒီလက်ရှိမှာလည်းတကယ်ကိုပေါ့နော်ပေးတဲ့အကြိုက်တွေ့တဲ့ကားတွေတကယ်ကိုအင်တိုက်အားလိုက်ပေါ့နော်လောက်တဲ့ကားတွေမှာထုတ်လုပ်ရိုက်ကူးနဲ့ကွန်မီတစ်ခုဖြစ်တာရဲ့ပြီးကိုဆိုင်ကလည်းသူကလုတ်လိုက်ပြီဆိုအမြဲတမ်းဘယ်တော့မှတိတိမမမရှိဘူးသူကအမြင်အားသုံးခွန်ဆိုင်ထည့်ပြီးတော့တကယ်ကိုအမိုက်စားတွေပဲအမြင်နဲ့ပေးနေတဲ့ပေါ့နော်ဘဲကြီးဖြစ်တယ်ဆိုတဲ့အခါကျမြတ်သူအရန်ကိုလည်းရင်ခုန်ရန်ကိုလည်းပြချင်ခဲ့ရတယ်။အော်ဒါကုတ်2010ကလက်တစ်ခုပဲ။ဒါငါ့အတွက်ပေါ့နော်။ဒါငါ့အတွက်နောက်ထပ်ပြည့်သက်ချစ်စီမဲ့ဧကားတစ်ခုလည်းလက်ကတစ်ခုလည်းဖြစ်နိုင်တယ်ပေါ့နော်။ဆက်စဉ်းစားပြီးတော့မြတ်သူလက်ခံတဲ့ကာတောက်ကြည့်တော့ခါကျတော့မြတ်သူအတွက်အများကြီးတင်ယူရမယ့်အရာတွေပါလာတယ်။မြတ်သူအရန်တင်လေလာခြင်းပဲပေါ့နော်တခုခုကိုအလိုပေါ့နော်ကိုမတိသေးတဲ့တခုလေလာနေရတယ်တင်နေရပြီသူကြိုက်တယ်ရှင်ဆိုပိုဆိုးတာကိုအသက်မွေးဝမ်းကြောင်းအတွက်အထောက်ကူပြုမဲ့အရာကိုလေလာခွင့်ရမြတ်သူပို့ပြီးတော့တံမိုးထားတယ်မျက်နှိုးတယ်ဆိုတော့ဒီမှာတမန်သူဒီကာရက်တာအတွက်မြတ်သူတင်ယူမဲ့အရာတွေရှိပါလာတယ်ဆိုတော့မြတ်သူအဲ့အတွက်ကိုကိုသူတိစံတော့မတင်ပြဘူးကွာဆိုတော့ဒီကာရက်တာတွေလိုအပ်လို့ဒါကြီးလုံးဝမဆိုတော့မြတ်သူတွေပို့ပြောရှင်ကြာကောင်းလို့ဆိုအဲ့ဟာလည်းအများကြီးပါပါတယ်ဟုတ်ကဲ့ရှင်မြတ်သူကကိုဆိုင်နေရမြတ်သူဗီဒီယိုကားတွေမှာရုပ်ပြိုင်မှုပါတယ်အတုံးဆိုဦးမျိုးမင်းရိုက်တာရှင်အဲ့တော့ဆိုအွန်ဆိုင်းတော့ပါတယ်ကျိုးရိုက်ခဲ့တော့အချို့ကလည်းပါအဲတော့ကမင်းသမီးတွေများတယ်အဲ့လိုပဲရိုက်ခဲ့ဘူးတယ်ပြီးတော့ခါကိုဆိုင်ကအခုရိုက်တဲ့ကားကြီးမှလည်းမြတ်သူပါဝင်တခန်းကဏ္ဍတနေရာကနေပြီးပါဝင်ထားပါရှင်ဒီ ground car ဝင်မှာပေါ့နော်ဆိုတော့ကိုဆိုင်နဲ့မြတ်သူကအားရမြတ်သူကမြတ်သူကအငယ်တဲ့မြတ်သူကခုနလိုပြောသူပြောကိုဆိုင်ရဲ့ background dancer ဖြစ်ကြဘူးလေမြတ်သူတို့ကကိုဆိုင်ရအရေးပေါ့နော်အမေရန်ကြီးမစိမ့်ပါအောင်ရှင်ရင်းနေပါဟုတ်မြတ်သူ model ပေါက်စ dancer background dancer ကလည်းကိုဆိုင်ကိုသဘောကျတယ်အဲ့ဒါဆိုတော့ဘာဟုတ်တကယ်ကိုပေါ့နော်လူတွေရဲ့အာယုံအပြည့်ဝသူရှိရအောင်လုံနိုင်စွမ်းရှိရဲပေါ့နော်တကယ်အနုပညာဂုဏ်ကြီးတရားပေါ့နော်ဆိုတော့သူရှိအများကြီးလဲလိုမျိုးဒီချိန်မှာဒီမျိုးဒီလိုကာလအရှိကြပေါ့ရရမယ်ခါမှာဆိုအများကြီးသူရှိတည်ယူခွင့်ရမယ်မြေကအများကြီးမျှော်လင့်ထားတယ်။ဒါကလေဘလောက်ပဲဝေဖန်တိုက်ခိုက်ခံရဘယ်တော့မှအပြုံးမပြဘူး။ဘယ်တော့မှလည်းလေမကောင်းတဲ့ negative ဘက်ကမသွေဘူး။ပြန်လဲ negative ဘက်နဲ့ပြတော့ပြန်မရှင်ဘူး။သူအမြင်ပေါ့နော်ဟိုဒီ social မှာဆိုပို့ဆိုတာပေါ့အရင်တော့ဆိုတော့တည်င်းမီအခုဆို social ဆိုတော့ပို့ပြီးတော့တော့မှလူတွေကဝေဖန်မှုတွေပုံများအဲ့ဒီမှာအမြင်နဲ့အပြုံးနဲ့ပြီးတော့အမြင်နဲ့ရည်စရာလေးနဲ့ဟာတာလေးနှောပြီးအဲ့ဒါကိုအရင်သဘောကျတာဟိုကိုစားရဲပေါ့နော်အဲ့လိုမျိုးຢာရင်းသူသဘောရမ်းကြတယ်ပြီးတော့ခက်ကိုရမ်းတည်တယ်မြတ်သူတို့တည်ရဆိုတော့ကိုစားရဲခက်ကိုနားလဲတယ်အဲ့တော့ခက်မှာဖြစ်နေတဲ့ຢာရင်းမြတ်သူချင်းမှာအမြင်ပါအမြင်နဲ့ခက်ကြီးကိုမြင်ရတော့ရှေ့ကိုရောက်နေလို့ခံစားရတယ်အဲ့လိုမျိုးဒီတောင်နဲ့အခြေခြေလောက်တလောက်ခွင့်ရပြုရှာပါပြီးတော့ဈေးဆောင်ကိုလေးလာခွင့်ရပါနော်